ီ channel လေးကိုနှစ်သက်မယ်ဆိုရင်တော့ subscribe ဆိုတဲ့စာတန်းလေးကိုနှိပ်ပြီးဘေးကခေါင်းလောင်းပုံလေးကို on နေထားပြီးတောင်းဆိုလိုက်ပါစေ။